ဒီနေ့စီစဉ်ကိုကြည့်ရှုအားပေးနေတဲ့ပြည်တွင်းပြည်ပကဒေါ်လာပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဖြုတ်တိထားဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အခုဒီပြုလုပ်မဲ့စကားဝိုင်းကတော့MLA လို့ကျွန်တော်တို့အတူပေါက်ခေါ်ကြတယ်မွန်ပြည်လွတ်မြောက်ရေးတပ်တော်ရဲ့ပထမဆုံး campaign ဖြစ်တဲ့ဟင်္သာတို့ရဲ့အပြန် drone ဝင်ရန်ဆိုတဲ့ campaign အတွက်စီရွေးပြီးတော့မှဒါကျွန်တော်တို့စကားဝိုင်းလှုပ်ဆောင်တာဖြစ်ပါတယ်အဲ့တော့ဒီချိန်ကတော့ဒါဒုတိယမြောက်စကားဝိုင်းလို့ကျွန်တော်တို့ပြောနိုင်တယ်ပေါ့နော်အဲ့တော့ရှေ့ကစကားဝိုင်းမှာလည်းကျွန်တော်ဒီမွန်ပြည်လွတ်မြောက်ရေးတပ်တော်နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီ campaign နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ဆွေးနွေးခဲ့ပြီးသားဖြစ်တယ်အဲ့တော့ဒီတစ်ခေါက်မှာလည်းကျွန်တော်တို့ကျွန်တော်နဲ့တူတူဆွေးနွေးပြဖို့အတွက်ပေါ့နော်မွန်ပြည်လွတ်မြောက်ရေးတပ်တော်ကတာဝန်ရှိတဲ့သူတွေကိုလည်းကျွန်တော်တို့ဖိတ်ခေါ်ထားတယ်ပေါ့နော်အဲ့တော့စကားဝိုင်းလေးမစခင်မှာကျွန်တော်ဒီ campaign နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုအနေငယ်ပြန်လည်ပြီးတော့မှမိတ်ဆက်ရှင်းပြခြင်းနဲ့အဲ့တော့ဒေါ်လာပြည်သူများလည်းဒါသိရှိပြီးသားဖြစ်မယ်လို့ထင်ပါတယ်လက်ရှိဒီຫນွေဦးဒေါ်လာရေးမှာဒီ drone တွေရဲ့အရေးပါပုံကတကယ်ကိုမှအရေးကြီးတယ်ပေါ့နော်ဒီအချမ်းဖတ်စစ်တပ်နဲ့ကျွန်တော်ရင်ဆိုင်နေရတဲ့အချိန်မှာကိုယ့်ဘက်ကပြည်သူဒေါ်လာရေးတပ်တော်တပ်သားတွေအပါအဝင်ပေါ့နော်ဒီပြည်သူတွေအသက်အဝိစီစဉ်ကိုကောက်ွယ်ဖို့အတွက်ပါဒီ drone ရဲ့အရေးပါပုံကအမတမတော့အရေးကြီးတယ်ပေါ့နော်ဆိုတဲ့အတွက်ကျွန်တော်ဒီ campaign လေးကိုလုပ်ဆောင်တာပါ campaign ဒီtarget ကတော့3300ကျွန်တော်တို့ဒါသတ်မှတ်ထားတယ်ပေါ့နော် campaign ကာလကတော့ပြီးခဲ့တဲ့ April လ20ရက်နေ့ကနေအခုဒါမေလ31ရက်နေ့အထိကျွန်တော်တို့ကြည့်ရပြီးတော့မှဒီ3300ကိုရှာဖွေနေတာဖြစ်တယ်ပေါ့နော်ဆိုတော့ဒီကာလမှာတော့ဒေါ်လာပြည်သူတွေလည်းအချိန်ကာလကြာလာတဲ့အတွက်ပြန်မှန်းလာတာတွေရောစီးပွားရေးကျက်တဲလာတာတွေရောဒါအပြင်ဒီငလျင်ဘေးလိုကြုံတွေ့ရတာတွေရောပေါ့နော်ဆိုတော့အခက်အခဲကျက်တဲတွေတော့ကျွန်တော်အများကြီးပဲရင်ဆိုင်နေကြရတယ်သို့တော်လည်းပဲဒီလိုမျိုးဒီအခက်အခဲတွေကြားတွေကနေပဲကျွန်တော်တို့ကိုညော်ကြီးတဲ့ပန်းနိုင်ကိုမဆုတ်မနစ်သွားကြမှာဖြစ်တဲ့အတွက်ဒီ campaign မှာဒါပါဝင်လို့ရတဲ့အကြောင်းကိုကျွန်တော်တို့ပထမဆုံးအနေနဲ့တိုက်တွန်းပြောချင်တယ်ဒီ campaign စကားဝိုင်းမှာလည်းဒီနေ့ကျွန်တော်လုပ်မယ့်စကားဝိုင်းမှာလည်းဒီ campaign နဲ့ပတ်သက်တဲ့အကြောင်းအရာတွေမွန်ပြည်လွတ်မြောက်ရေးတပ်တော်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ထပ်မံပြီးတော့မှနားထောင်အောင်မှာဖြစ်တဲ့အတွက်ဒါတွေနားထောင်ပြီးသွားတဲ့အချိန်မှာဒီ campaign ကဒါကိုကူညီတဲ့နယ်လို့ကိုအနေနဲ့ဒါကိုယုံကြည်တယ်ယူဆတယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံတကာfundraiser တွေကနေတစ်ဆင့်ဆက်သွယ်ပြီးတော့မှပါဝင်လို့ရနိုင်တယ်ဆိုတဲ့အကြောင်းကိုပထမဆုံးစပြီးတော့ပြောပြချင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့စကားဝိုင်းမှာဖိတ်ခေါ်ထားတဲ့ဒါမွန်ပြည်လွတ်မြောက်ရေးတပ်တော်တာဝန်ရှိတဲ့သူ၃ဦးကတော့ပထမဆုံးတစ်ဦးကတော့ဒုစစ်ဦးစီးချုပ်နိုင်မာကဖြစ်ပါတယ်ဒုတိယတစ်ဦးကတော့ Spring UAV Force G3 က drone ဌာနမှူးကိုပိုင်ဆိုးဖြစ်ပြီးတော့နောက်ဆုံးတစ်ဦးကတော့ပြန်ကြားရေးဌာနမှူးမတ်နေချီလို့ဖြစ်ပါတယ်ခင်ဗျအဲ့တော့ဒီနေ့မှာဒါမှလက်တဲ့ကြားကနော်မြေပြင်မှာတော်လှန်ရေးတာဝန်တွေနဲ့လှုပ်ရှုပ်နေကြတဲ့ကြားတွေကဒီစကားဝဲမှာပါဝင်ပေးတဲ့အတွက်လည်းကျေးဇူးတင်တဲ့အကြောင်းပထမဆုံးလက်စားပြီးတော့ပြပြချင်တယ်အဲ့တော့ဒီနေ့မှာပါဝင်ကြတဲ့သူတွေကဒါဒေါ်လာပြည်သူတွေနဲ့အများကြီးထိတွေ့မှုဒါမရှိသေးတဲ့အတွက်ပေါ့နော်ပထမဆုံးအနေနဲ့ဒါတယောက်စီမိတ်ဆက်ပေးဖို့အတွက်ကျွန်တော်မြစ်တာရက်ပြရစီခင်ဗျအဲ့တော့ပထမဆုံးအနေနဲ့ဒုစစ်ဦးစီးချုပ်နိုင်မှာကနေဒေါ်လာပြည်သူများကိုမိတ်ဆက်ပေးစီချင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါကျွန်တော်ကတော့မွန်ပြည်လွတ်မြောက်ရေးတပ်တော် MLA ရဲ့လက်ရှိဒုစစ်ဦးစီးချုပ်အနေနဲ့တာဝန်ယူထားတဲ့နိုင်မှာကဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျဒုတိယတူအနေနဲ့ Spring UAV Force G3 ရဲ့ drone ဌာနမှကိုပိုင်ဆိုမိတ်ဆက်ပေးစီချင်ပါတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကျွန်တော်တို့မွန်ပြည်လွတ်မြောက်ရေးတပ်တော်ရဲ့ Phase Win Drone ဌာနဖြစ်တဲ့ Spring UAV Force G3 ရဲ့တာဝန်ခံဖြစ်ပါတယ်ခင်ဗျနောက်ဆုံးအနေနဲ့ပြန်ကြားရေးဌာနမှမတ်နေချီမိတ်ဆက်ပေးစီချင်ပါတယ်ခင်ဗျmute ဖြစ်နေလို့ဟုတ်ကဲ့ပါရှင်ညီမကတော့မွန်ပြည်လွတ်မြောက်ရေးတပ်တော်ရဲ့ပြန်ကြားရေးဌာနမှရဲဘော်နေကြီးပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျအခုလိုဒါမိတ်ဆက်ပေးရတဲ့ကျေးဇူးတင်တယ်ကျွန်တော်တို့စကားဝိုင်းကိုတော့မက်နေဂျီနဲ့ပဲဒါစပြီးတော့ဖွင့်လိုက်ချင်တယ်ပေါ့နော်ဆိုတော့ပထမဆုံးဒါစပြီးတော့ပြပြစီချင်တာကတော့ဒီခုမွန်ပြည်လွတ်မြောက်ရေးတပ်တော်အကြောင်းကိုဒါဒေါ်လာပြည်သူတွေလည်းတချို့လည်းသိရှိပြီးသားဖြစ်မယ်ပေါ့နော်တချို့လည်းမသိသေးတဲ့သူရှိမှာဆိုတော့ဒီမွန်ပြည်လွတ်မြောက်ရေးတပ်တော်အကြောင်းကိုမိတ်ဆက်ရှင်းပြပေးစီချင်ပါတယ်ဟုတ်ကဲ့ညီမတို့မွန်ပြည်လွတ်မြောက်ရေးတပ်တော်ကတော့ကလုံကော်လန်ကလုံစစ်ကြောင်းနဲ့2024ဖေဖော်ဝါရီကစပြီးတော့ COC ရပ်ပူးပေါင်းထားတာပဲဖြစ်ပါတယ်ရှင်ဒီအခုမွန်ပြည်လွတ်မြောက်ရေးတပ်တော်ထဲမှာဆိုရင်ညီမတို့တိုက်ခိုက်ချင်းမုံရေးတွေ drone တပ်ဖွဲ့တွေဆက်သွယ်ရေးပြီးရင်စေးတပ်ဖွဲ့တွေတရင်နဲ့ပြန်ကြားရေးဆိုတဲ့တပ်ဖွဲ့တွေနဲ့ဒီထောက်ပို့တပ်ဖွဲ့တွေပြီးလို့ရှိရင်တပ်တာချောင်းချီဌာနဆိုတဲ့ဆက်ချုပ်ဌာနတွေအစပေါ့နော်အဲ့လိုမျိုးရဲဘော်တယောက်လိုအပ်တဲ့ပစ္စည်းတွေကိုတက်မှာတွေကိုဖြည့်ဆည်းပေးနိုင်အောင်လုပ်ထားတဲ့ဌာနတွေအစရှိတယ်ဒီလိုမျိုးဌာနတွေအများကြီးနဲ့ကြစ်လက်ဖွဲ့စည်းထားတာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျအခုလိုမွန်ပြည်လွတ်မြောက်ရေးတပ်တော်အကြောင်းမိတ်ဆက်ပေးရတဲ့အတွက်ကျေးဇူးတင်ဒီတစ်ခါမှာတော့ကျွန်တော်တို့ဒုစစ်ဦးစီးချုပ်နိုင်မာကကိုဖိတ်ခေါ်ပြစီနော်အဲ့တော့နိုင်မာကကိုမေးချင်တဲ့မိကုန်းကတော့ခုနကတော့ဒါနေကြီးက
ကနဦးဒါမိတ်ဆက်သွားတယ်နော်မိတ်ဆက်သွားတဲ့ခါကျတော့အခုဒီတစ်ခေါက်တော့ကျွန်တော်မေးချင်တာကတော့ဒီ MLA ရဲ့ရှေ့ဆက်သွားမဲ့ကြီးပန်းချက်တွေနဲ့ပတ်သက်ပြီးတော့မှဒေါ်လာပြည်သူတွေကိုသိရှိအောင်ပြောပြပေးစီစပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဒီလက်ရှိပေါ့ဒီမွန်ပြည်လွတ်မြောက်ရေးတပ်တော်အနေနဲ့ကတော့ကျွန်တော်တို့ကရင်နဲ့မွန်ဒီပေါ့နော်ထိစပ်နယ်မြေတွေမှာလက်ရှိတိုက်ပွဲတွေပေါ်ဆောင်နေတာတွေရှိတယ်ဒီရှေ့ဆက်ပြီးတော့လည်းကျွန်တော်တို့ရဲ့အနေနဲ့ဒီကျွန်တော်တို့ရဲ့ဒီပုံရန်သူဒီအာဏာရှင်စနစ်ကိုကျင့်သုံးနေတဲ့ဒီစစ်တပ်ပေါ့ဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့ဒီလက်တွဲညီညီနဲ့ကျွန်တော်တို့အကုန်လုံးခံကျညီညီနဲ့ပူးပေါင်းပြီးတော့ရည်ရွယ်ရတာရှိတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့စူးစမ်းနေကြပါတယ်ပေါ့ဘုံမလင်းလင်းပြောလို့ရှိရင်တော့ဒီစနစ်ကြီးမပြီးရင်ဘယ်မှဒီကိုမာဖြစ်နေလူတယောက်လိုဖြစ်မှာဆိုကျွန်တော်တို့ဒီလူငယ်တွေအားလုံးကတော့ဒီကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှတော့ဒီတိုက်ပွဲပြီးတဲ့အထိကိုဆက်သွားဖို့အတွက်ကိုကျွန်တော်တို့ဒီစနစ်တကျဒီစနစ်တကျနဲ့ကောင်းကောင်းမွန်မွန်ကျွန်တော်တို့ချိတ်ဆက်ပြီးလို့ဟုတ်ကဲ့ခင်ဗျအခုဒါနိုင်မကတော့ဘက် line လဲတော့သိတော့မကောင်းဘူးထင်တယ်နော်ဆိုတော့နည်းနည်းလေးတော့အခက်အခဲတွေတော့ရှိတာပေါ့နော်ဆိုတော့ဒါကိုလည်းဒေါ်လာပြည်သူများနားလည်းပေးစီချင်ပါတယ်ကျွန်တော်တို့ရဲ့ဒီမြေပြင်ကရေဘော်တွေကတော့တကယ်ကိုအခက်အခဲတွေချားရရတယ်ပေါ့နော်ဒီရင်တန်တွေချားရရနေမှဒီလိုမျိုးဒီမှာတော့စစ်ပဲတိုက်နေရမယ့်သူတွေပေါ့လေနော်ဒါပေမဲ့လည်းအခြေအနေအကြောင်းကြောင့်ရမဝေချက်ပွေးအပိုင်းမှာပါအခုလိုစကားဝိုင်းနေမှာဝင်ပါပြီးတော့မှဒါလုပ်နေကြတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဒုစီဦးစီးချုပ်နိုင်မှာကောဆက်ပြီးတော့မေးချင်တဲ့မိကတော့ဒါအခုဒီဒေါ်လာရင်းကာလ၄နှစ်ကျော်ပါပေါ့နော်၄နှစ်ကျော်အတွင်းမှာဟိုဒါဖြတ်တန်းခဲ့တဲ့ဖြတ်တန်းမှုတစ်လျှောက်မှာအခက်အခဲတွေစင်ကုန်မှုတွေဒါအများကြီးကြုံရမှာပဲပေါ့နော်ဒီအခက်အခဲစင်ကုန်မှုတွေအကြောင်းကိုလည်းကျွန်တော်တို့ကြားစင်တယ်ပေါ့နော်နောက်တစ်ချက်ကကျတော့အခုလိုမျိုးဒီတက်တစ်ခုကိုဥဆောင်နေဆိုတဲ့နေရာမှာဒီကိုရဲ့ဒီတက်သားတွေပေါ့နော်ဒီတက်ထဲမှာရှိတဲ့ဒီတွေရေပေါ်ရေဘက်တွေအတွက်စံပြဖြစ်အောင်နေထိုင်ရတဲ့ပုံစံတွေနောက်ပြီးတော့တက်ပုံချအောင်လုပ်ဖို့နေဥဆောင်မှုပေးရတဲ့အပိုင်းတွေပေါ့နော်ဒါလေးနဲ့ပတ်သက်လို့လည်းဘာတွေလှုပ်ဆောင်မှုရှိတယ်ဆိုတာလေးရှင်းပြပေးစီချင်ပါတယ်ဟုတ်ဒေါ်လာရင်းနဲ့ပတ်သက်လို့အတွေ့အကြုံတော့များတယ်တော့မဟုတ်ပါဘူးဗျဒီလုံရင်းနဲ့ပဲအလောက်ကတင်သွားတဲ့ဟာတွေတော့ရှိတာပေါ့ဒီဒေါ်လာရင်းကိုစထွက်လာတဲ့အချိန်ပေါ့နော်အရင်ကနေပြီးတော့ကျွန်တော်စထွက်လာတဲ့အချိန်မှာလည်းကွာကျွန်တော်တို့အဆင်ပြေလို့လုပ်ဖို့အတွက်ထွက်လာကြတာမဟုတ်ဘူးလေနော်အဆင်ပြေဖို့အတွက်ကျွန်တော်တို့ဒါကိုလုပ်ရမယ်ဆိုတဲ့အသေးစိတ်တစ်ခုနဲ့ထွက်လာတဲ့ခါကျတော့ကျွန်တော်တို့အားလုံးကတော့ဒီအဆင်မပြေခြင်းသဘောတရားတွေလက်ခံဒေါ်လာရင်းကိုစခဲ့တဲ့လူတွေဖြစ်တာကြောင့်မလို့ဘာမှမရှိပဲဒီအလုပ်တစ်ခုကိုဘယ်လိုစလုပ်ရမလဲဆိုတော့ဒီစိန်ခေါ်မှုကိုတော့ကျွန်တော်တို့မကြောက်ရွံ့တော့တာတော့သိကြတယ်နောက်တစ်ခုကဒီဒေါ်လာရင်းမှာတော့ဒီအတွေ့အကြုံများရဲ့စစရဲတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီအလုပ်ကနေပဲလုံရင်းနဲ့တင်သွားတဲ့အရာတွေကိုတော့ဒါကောင်းကောင်းကျွန်တော်တို့တင်ယူလိုက်နိုင်ပါတယ်ဒီသင်ခန်းစာတစ်ခုအနေနဲ့ပေါ့ဒီရှေ့ဆက်ပြီးလည်းတင်ယူရမယ့်ဟာတွေအပိုင်းခြားတွေအများကြီးကြံပါသေးတယ်အတွေ့အကြုံများဆဆဆိုတဲ့အရာကြီးကတော့ကျွန်တော်တို့တော့ခေါင်းစဉ်ကြီးတယ်ပေါ့နော်လိုပဲလှုပ်ရင်းနဲ့လှုပ်ရင်းနဲ့ပဲကျွန်တော်ကြော်ဖြတ်နေပါတယ်အများကြီးပါပဲအခက်အခဲတွေစိန်ခေါ်မှုတွေဒီစိတ်ဓာတ်ပိုင်းဆိုင်ရာတန်မာလာအောင်လို့မနှဲလေးကျင့်ပြီးတော့မှဒီအရာတွေရဲ့ဒီထိုးနှက်ချက်တွေကိုကောင်းကောင်းကြော်ဖြတ်ရတဲ့အခိုက်အတန့်တွေကတော့ဒေါ်လာရင်းသမားတိုင်းမှာရှိပါတယ်လူတိုင်းမှာလည်းဒါတွေကတော့ကျွန်တော်တို့ဒီပြောစရာတွေတခုအနေနဲ့တော့ဒီရုံးကစနစ်တကျနဲ့ဒီစီကံကောင်းကောင်းမွန်မွန်နဲ့ကြစ်လက်လက်နဲ့လဲပတ်ပြီးဆိုလို့ရှိရင်သိကြတယ်ကျွန်တော်တို့စီမင်းစီကံတွေဥပဒေတွေလိုက်နာရမယ်ကျင့်ဝတ်တွေဒီအရာတွေအားလုံးကအသက်ဝင်လာလိမ့်မယ်အဲ့ဒီပုံမှာဒီစီမင်းစီကံဥပဒေဆိုတာကဒီအမိန်အာဏာနဲ့သွားတာမဟုတ်ဘဲနဲ့အဖွဲ့အစည်းတစ်ခုလုံးရဲ့ဆုံးဖြတ်ချက်နဲ့သွားတာဖြစ်တဲ့အတွက်လူတိုင်းမှာလိုက်နာရမယ်တာဝန်ရှိတယ်လိုက်နာရမယ်ဒီကျင့်ဝတ်တွေရှိတယ်အဲ့ဒီအရာတွေပေါ်မှာကျွန်တော်တို့အားလုံးကဒီသူကရဲဘော်ဖြစ်လို့သူကခေါင်းဖြစ်လို့သူကဌာနမှုဖြစ်လို့ဆိုတာမျိုးမဟုတ်ဘဲနဲ့သူရဲ့သားတဲ့ဒီစီမင်းစီကံဥပဒေတွေအောက်မှာဒီအတူတကွကျွန်တော်တို့လိုက်နာပြီးတော့လေးစားပြီးတော့ကျွန်တော်တို့ကျင့်ကြံကြတယ်အထူးသဖြင့်ကျွန်တော်တို့တက်မှာဆိုဒီပေါ့တိဆောက်ထားတဲ့ပုံစံဆိုလို့ရှိရင်ကျွန်တော်တို့ကအမိန်အာဏာထက်အချင်းအပြန်လည်နားလည်မှုပြီးအပြန်လည်အသိမှတ်ပြုမှုအပြန်လည်လေးစားမှုတွေကိုကျွန်တော်တို့ကအခြေခံပြီးတော့တိဆောက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့မှာတော့ဒီအချင်းချင်းကြားထဲမှာသင်ခုံမှုတော့မရှိဘူးပြဿနာလည်းမရှိဘူးအလုပ်လုပ်တဲ့အခါမှာတော့နားလည်မှုသဘောတရားတွေကိုကျွန်တော်ခြေလှမ်းအောင်ရှင်းရတဲ့ခိုက်တန်းတွေရှိတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ကဒီဆွေးနွေးခြင်းနဲ့ပဲအဖြေရှာကြတယ်ဒီစိန်ခုံမှုတွေကိုကြော်ဖြတ်ကြတယ်အားလုံးလက်တွဲညီညီနဲ့ရဲဘော်တွေနဲ့ဒီကျွန်တော်တို့ဒီခေါင်းဆောင်ဆိုပြီးတော့အဲ့လိုခွဲခြားတာမျိုးမရှိဘဲနဲ့အားလုံးကရဲဘော်ပဲဒီလုပ်ငန်းတာဝန်အရာဒီခွဲယူထားရတဲ့မတူတဲ့လုပ်ငန်းတာဝန်တွေပေါ်မှာ
တဦးရဲ့လုပ်ငန်းတာဝန်ကိုတဦးလေးစားပြီးတော့အတိအမှတ်ပြုကြတဲ့ဒီမီးစနစ်နဲ့ကြော်ဖြတ်တဲ့အတွက်ကျွန်တော်တို့အားလုံးကတကူးတကကြီးစံပြဖြစ်အောင်နေရမလို့တော့ပဲနဲ့ကျွန်တော်မှမဟုတ်ဘူးတဦးချင်းတယောက်ချင်းတိုင်းကကျွန်တော်တို့အားလုံးကတော့ဒီစံပြဖြစ်နိုင်တဲ့စံပြရလောက်တဲ့ရဲဘော်တွေအနေနဲ့ဒီဒေါ်လာရေးမှာအကောင်းဆုံးကြိုးစားပြီးတော့ဒီလှုပ်ဆောင်နေကြပါတယ်ဆရာဟုတ်ကဲ့ပါနိုင်ပါခင်ဗျာအခုလိုဒါခက်ခဲစင်ကုန်မှုခက်ခဲတွေကိုရှင်းပြပေးသွားတဲ့အတွက်ကျေးဇူးတင်ပါတယ်ကိုနိုင်ပါကပြောသွားသလိုပဲပေါ့ဒီဒေါ်လာရေးကတော့ကျွန်တော်တို့ဒါလွယ်မယ်တင်လို့ကျွန်တော်ရှောက်ခဲ့ကြတဲ့လမ်းတော့ပို့ဘူးပေါ့နော်ဆိုတော့ခက်ခဲစင်ကုန်မှုတွေကတော့အများကြီးပဲရှိကြတယ်အဲ့တော့အခုလိုမျိုးစုစုစည်းစည်းနဲ့ကျွန်တော်တို့ပုံပြီးလွတ်မြောက်ရေးတက်တော့ဥဆောင်နေတာကိုကြားသိရတဲ့အတွက်လည်းနိုင်မသိဝမ်းသာရတယ်နောက်ဆုံးအနေနဲ့တော့နိုင်ပါကတော့ပဲလေဒါလိုင်းရလဲမကောင်းတဲ့အခါကျတော့เนาะတူကလေးနောက်ဆုံးမိကွန်းလေးတစ်ခုပေးချင်တာတော့မိကွန်းဆိုတာပြောသွားစေချင်တာပေါ့ဒီလက်ရှိမှာဒီအချမ်းဖတ်ဆက်တက်ကိုတွန်းလှန်ရင်းနဲ့ဒီလူတွေလည်းဒါပင်ပန်းတဲ့သူတွေလည်းရှိတယ်ပေါ့နော်မောမပန်းနဲ့ရှေ့ဆက်နေကြတဲ့သူတွေလည်းရှိတယ်ဆိုတော့ဒီပြည်သူတွေကိုနိုင်မကအနေနဲ့ဒါဘာများပြောချင်လဲပေါ့နော်ပြီးတော့ဒီလက်ရှိကျွန်တော်တို့ဒီမွန်ပြည်လွတ်မြောက်ရေးတက်တော်အတွက်လုပ်နေတဲ့ campaign ပြင်းသားတို့ရဲ့အပြန် drone ရဲ့ campaign မှာပါဝင်ပေးကြဖို့တဲ့တိုက်တွန်းစကားလေးပြောရင်းနဲ့နှုတ်ဆက်ပေးစီပါတယ်ခင်ဗျကျွန်တော်တို့လက်ရှိဒီချိန်ဒီကာလကကျွန်တော်တို့ဒီကိုဗစ်ကာလကစပြီးတော့ဒီဆက်အာဏာသိမ်းတဲ့နောက်ဆက်တွဲမှာကျွန်တော်တို့ဒီငလျင်ဘေးတွေအခြားသောဒီအများကြီးကျွန်တော်တို့ပြည်သူလူထုဘောကျွန်တော်တို့တွေရောဒီကြံ့ခံပြီးကြော်ဖြတ်နေရတဲ့အချိန်ရောက်နေတယ်ဒီအရန်လဲပင်ပန်းနေကြပြီဒီစစ်ကောင်စီအုပ်ချုပ်နေတဲ့ဒီအုပ်ချုပ်မှုအောက်ကနေပြီးသွားနေရတဲ့အချိန်မှာပြည်သူလူထုကကျွန်တော်တို့ထပ်ပို့ပြီးတော့စိန်ခေါ်မှုပုံများလိမ့်မယ်အဲ့ဒီကမှသူတို့ဒီရှာလို့ဖွေလို့ရသမျှဒီသူတို့ရဲ့ဒီထောက်ပံ့ငွေတွေနဲ့ဒီဒေါ်လာရေးကခရီးဆက်နေကြတယ်ပြည်တွင်းမှာရောပြည်ပမှာရောထိုနည်းတူပဲအဲ့တော့ဒီအားလုံးပင်မနေကြပါမယ်ကျွန်တော်တို့အားလုံးဒီလက်တွဲညီနဲ့ဟန်ချက်ညီနဲ့တွားနိုင်မှာကျွန်တော်တို့ဒီခဏဒီစစ်အာဏာသိမ်းတဲ့ဒီမြန်မာနိုင်ငံတစ်ခုလုံးရဲ့ဒီအကျင့်ဆိုးစနစ်ဆိုးကဒီကြောက်မှဖြစ်တယ်အဲ့တော့ကျွန်တော်တို့အားလုံးကဒီဘယ်လောက်ပဲခြေကုန်လက်ပန်းကျနေပါသေးကျွန်တော်တို့အသက်ရှူနေသေးကျွန်တော်ရှင်တန်နေသေးဒီစနစ်ဆိုးကြီးကိုကျွန်တော်တို့အတူတူလက်ကျွန်တော်ဒီစနစ်ဆိုးပေါ့အားလုံးလက်တွဲညီနဲ့ကျွန်တော်တို့ကြော်ဖြတ်ကြမယ်ဆိုရင်ကျွန်တော်တို့လူချင်းတဲ့ပန်းနိုင်ရမကြပါဘူးကျွန်တော်တို့မဝေးတော့ပါဘူးရောက်ကိုရောက်မှာဆိုတာသိကြပါတယ်အဲ့တော့ဒီလက်ရှိဒီတိုက်ပွဲကိုဆင်နွှဲနေကြတဲ့ဒီကျွန်တော်တို့ဒေါ်လာရေးအင်အားစုတွေမှာဒီစစ်ကောင်စီနဲ့ဤပညာအရာဒီတိုက်ခိုက်လာတဲ့အချိန်အားပြိုင်လာတဲ့အချိန်မှာဒီ drone တွေဆိုတာကကျွန်တော်တို့တွေဒီဒေါ်လာရေးအင်အားစုတွေမဖြစ်မနေကျွန်တော်တို့လိုအပ်တဲ့အရာတကယ်ကိုမှကျွန်တော်တို့အတွက်အရေးကြီးပြီးတော့ရန်သူကိုလည်းထိထိရောက်နှိမ်နှင်းနိုင်တယ်လို့ကိုဘက်ကဒေါ်လာရေးရဲဘော်တွေဒီမလို့အပဲနဲ့ဆုံးရှုံးမှုတွေမဖြစ်အောင်လို့လဲကြိုတင်ကာကွယ်တားဆီးပေးနိုင်တဲ့ဒီပညာရပ်တစ်ခုဖြစ်တဲ့အတွက်မို့လို့ကျွန်တော်တို့လက်ရှိသွားနေတဲ့ဒီ drone campaign မှာပြည်သူလူထုအနေနဲ့ပင်ပန်းနေတဲ့ကြားကပဲကျွန်တော်တို့ကိုဝိုင်းဝန်းကူညီပြီးတော့အားဖြည့်ပေးဖို့အတွက်မေတ္တာရပ်ခံလိုပါတယ်ကျေးဇူးပါဟုတ်ကဲ့ပါခင်ဗျဒါအခုလိုမျိုး line ခက်ခဲတွေရောမြေပြင်မှာတုံ့ပြန်ခက်ခဲတွေရောရှိတဲ့ကြားကနေဒါပေါဝင်ပြီးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ခင်ဗျဆက်ထပ်ပြီးတော့မှပြန်ပြီးတော့ဖိတ်ချင်တာကတော့ပြန်ကြားရေးဌာနမှူးမက်နေကြီးကိုဖိတ်ချင်ပါတယ်ဒီမှာညီမတို့ဒီတစ်ခါမေးချင်တာကြတော့ခုနကတော့ဒီကိုနိုင်ပါကတော့ခက်ခဲတွေလည်းသူပြောသွားတာပေါ့နော်အဲ့ဒီမှာဆိုရင်ခုနလိုမျောလင်းထားပြီးသားအရာတွေပဲပေါ့နော်ဆိုတော့အဲ့တော့ထွေထူးတော့သူကြီးမပြချင်တော့ဘူးဆိုပြီးတော့မှသူ့ရဲ့ခက်ခဲတချို့နဲ့ဖြတ်သန်းမှုတွေပြောသွားတာပေါ့နော်ဆိုတော့ဒီခါမက်နေဂျီကိုမေးချင်တာကြတော့လေညီမဆိုရင်ဒါအမျိုးသမီးရဲ့တယောက်ဖြစ်တယ်နော်အဲ့တော့အဲ့မှာတကယ်ကိုမှခက်ခဲချမ်းတဲ့လက်နိုင်ကိုင်တော်လာကြီးကိုဒါဝင်ပြီးတော့မှလှုပ်ဆောင်နေတယ်ပေါ့နော်ဆိုတော့ဘယ်လိုတွန်းအားနေနဲ့ညီမဒီလိုမျိုးဆုံးဖြတ်ဖို့အတွက်ဘယ်လိုဆုံးဖြတ်ဖြစ်စေခဲ့တာလဲပေါ့နော်ပြီးတော့လက်တွေ့ဒီလက်နက်ကင်ဒေါ်လာရေးလမ်းကြောင်းကိုလှုပ်ဆောင်တဲ့အခါမှာလဲမျိုးသမီးတယောက်အနေနဲ့ဆိုရင်ပုံမှန်မျိုးသားတယောက်ကြုံရတာထက်ကိုပိုပြီးတော့မှကြီးတဲ့စိတ်ပေါ်မှုတွေခက်ခဲတွေကြုံရမယ်လို့ထင်တယ်ပေါ့နော်ဒါတွေကိုညီမဘယ်လိုစိတ်သက်နေနဲ့ကြော်ဖြတ်နေလဲဆိုတာကိုဒေါ်လာပြည်သူပြပြပါဦးခင်ဗျဟုတ်လက်နက်ကင်ဒေါ်လာရေးကိုရွေးပြတာကတော့မကျင်နဲ့လို့ပေါ့နော်ဆဆချင်းဆန္ဒပြရတယ်ဆန္ဒပြနေမပြီးဘူးသူတို့ဘက်ကလည်းလက်နက်ကင်ပြီးအနိုင်ကျင့်လာတယ်လို့ခံစားလာရတယ်ပြီးတော့ပြစ်လာတဲ့ပုံမှာလဲကိုကအဲ့တော့ emotion တစ်ခုတည်းနဲ့ပေါ့နော် emotion တစ်ခုတည်းနဲ့အရင်ဆုံးစန့်ကျင်တဲ့ဘက်ကိုသွားခဲ့တာစန့်ကျင်ပြီးတော့မှငါတို့ကဒီလိုစန့်ကျင်နေုံနဲ့တော့မပြီးဘူးဒီစစ်တပ်ကိုခေါင်းမာတဲ့စစ်တပ်ဖြစ်နေတဲ့အတွက်တော်လန်မှရမယ်ဆိုပြီးတော့မှဒီ UGA မှာပါဝင်ပြီးတော့မှအမှလည်းဆက်ပြီးတော့
မလုံလောက်ဘူးကိုပူနေတဲ့အားမလုံလောက်တော့ညီမတို့ဒီလက်နက်ကင်နယ်မြေတွေကိုစပြီးရောက်လာတယ်ပေါ့နော်ရောက်လာကြတဲ့ကဒီကရောက်လာတဲ့မျိုးသားမျိုးသမီးအကုန်လုံးတန်းတူပဲတူတူနေရတယ်တူတူသုံးရတယ်ထမင်းတူတူချက်ရတယ်တူတူစားရတယ်ဘာမှခွဲခြားတာမရှိဘူးခွင်ထူးကန်ဆိုတာမရှိဘူးတော်ထဲမှာဒီမျိုးသမီးမို့လို့မျိုးသားမို့လို့ဆိုရဲခွင်ထူးကန်ဘာမှမရှိဘူးဘာ privilege မှမရှိဘူးအကုန်လုံးတန်းနဲ့ထားရတယ်ပြီးရင်ဘယ်နယ်ပယ်ဘယ် background career ပဲလာညီမတို့ကဟိုအခြေခံကနေပြန်စရတာဟုတ်အခြေခံစစ်တင်တန်းကနေပြန်စရတယ်စပြီးတော့ကိုကနေမှကိုပါလာတဲ့ background အရာကို career အရာ professional အရာရွေးချင်တဲ့ကိုပို့ပြီးတော့ကူပေးနိုင်မဲ့နေရာတွေကိုရွေးပြီးရောက်လာတာများတယ်ဆိုတော့တီးတန့်ကြီးအမျိုးသားဖြစ်လို့မျိုးသမီးဖြစ်လို့ဆိုပြီးကြုံရတဲ့အခက်ခဲကတော့ကိုရွေးလိုက်တဲ့ဒီတော်လိုင်းရင်းနယ်မြေထဲမှာကိုရွေးလိုက်တဲ့နေရာတွေနဲ့သက်ဆိုင်ပဲပေါ့နော်ညီမဆိုရင်အစားပိုင်းမှာရောက်နေတာလက်နဲ့ထုတ်လို့ရေးပိုင်းကိုရောက်သွားတယ်တော်ရဲစားရောက်ချင်းမှာထုတ်လို့ရေးပိုင်းကိုရောက်တော့အဲ့ဒီပစ္စည်းနဲ့ပတ်သက်ပြီးတော့ကိုယ်တိတ်လည်းမကျွမ်းကျင်ဘူးသို့တော့ကန်ရတယ်ပြုရတယ်ဆိုတဲ့နေရာမှာပူလောင်တာတွေမီးလောင်တာတွေတွေ့လို့ရှိရင်လည်းနည်းနည်းတော့လန့်နေပေါ့နော်အဲ့ဒီအစားပိုင်းမှာတော့နောက်ပိုင်းကျတော့လည်းအဲ့လိုတွေဖြစ်လို့အဲ့2022နှစ်ကုန်ပိုင်းလောက်မှာဆိုရင်အများကြီးပဲပေါ့နော်ရဲဘော်တွေစမ်းတက်ကြလို့ကြာသွားတဲ့ရဲဘော်တွေအများကြီးရှိရပေါ့နော်ကြာဆုံးရတဲ့ရဲဘော်တွေတွေ့တဲ့အချိန်မှာငါလုံနေတာဘာမှမဟုတ်သေးဘူးပေါ့နော်သူတို့တွေဆိုတကယ်ရှင်းနိုင်တယ်ဆိုတဲ့ပုံစံမျိုးနဲ့မြင်ရတယ်အားနာတယ်သူတို့တွေကိုဆိုတော့ဒီလိုမျိုးအရှိမကိုထုတ်တဲ့လက်နက်ကိုတက်နဲ့ကိုရင်းပြီးစမ်းတက်နေကြတဲ့ရဲဘော်တွေကိုအားနာတယ်သူတို့တွေကြောင့်ပို့ပြီးတော့တွန်းအားရခဲ့တယ်ပေါ့နော်ဆက်ပြီးတော့ဒီတောထဲမှာဒီလိုတွေဆက်လုပ်ဖို့ပြီးတော့လက်နက်ထုတ်လို့ရနေမှတခြားဖွဲ့စီရောက်တယ်ရောက်တော့နောက်ဆုံးညီမ drone ဖွဲ့စီရောက်ခဲ့ရပါတော့တနစ်ကျော်လောက်မှာ drone ဖွဲ့စီရောက်တယ်အမှန်တော့ဒီ G3 ကလည်းညီမရှိခဲ့တဲ့အဖွဲ့ပါပဲ Phase 1 G3 ဖွဲ့က drone တွေလုပ်တယ်ညီမတို့အရင်ရှိခဲ့ဘူးတဲ့ career professional နဲ့ပို့ပြီးတော့များငါဒီအပိုင်းတွေမှာကူနိုင်မလားမသိဘူးဆိုတဲ့စိတ်နဲ့အဲ့ drone ဖွဲ့တွေရောက်လာတော့လဲလွန်ခဲ့တဲ့တစ်နှစ်လောက်ကတော့မျိုးသမီးအင်အားနဲတာမျိုးသမီးအင်အားနဲတော့ရှေ့တန်းထွက်ရတဲ့အချိန်တွေမှာပဲဖြစ်ပို့ပြီးတော့စိတ်ပူခဲ့ရတဲ့အခြေအနေတွေတော့ရှိရပေါ့နော်ကျန်းမာရေးကိစ္စတွေပါပဲဒါကတော့မျိုးသားနဲ့မျိုးသမီးကွာတဲ့ကျန်းမာရေးကိစ္စတွေပါပဲအဲ့ဒီကိစ္စတွေကလွဲလို့ရှိရင်ညီမတို့မှာရှေ့တန်းသွားရလို့ဒီကိုရဲဘော်တွေစီကနေပြီးတော့ sexual harassment လုပ်ခံရမှာမျိုးတွေပြီးလို့ရှိရင် abuse လုပ်ခံရမှာမျိုးတွေ verbally abuse တောင်မှမရှိဘူးလို့ပြောလို့ရတယ်တော်တော်လေးရှားတယ်ပေါ့နော်ဒါညီမအကုန်လုံးကိုစားပြုပြီးတော့ပြောတာမဟုတ်ဘူးသို့တော့တော်တော်များများနေရာတွေရောက်ခဲ့ဘူးတဲ့အချိန်မှာဒီလိုမျိုးဒီ main ကလေးတွေအမျိုးသမီးတွေကိုဖိနှိပ်ပြောဆိုတဲ့ဟာတွေကတော့တော်တော်လေးရှားနေပြီလို့ပြောလို့ရတယ်ဒီတော်ထဲမှာဆိုလို့ရှိရင်တော့ပါပေါ့နော်အဲ့အတွက်ညီမတို့ကနေရလုံခြုံတယ်မြို့မှာနေရလို့ရှိရင်ညီမတို့ဒီ online ရေးလုပ်တွေလည်းလုပ်နေနေဆိုလို့ရှိရင်စိတ်မချရဘူးကိုယ့်ကိုယ်လည်းစိတ်မချရဘူးအခုဖြစ်လာတဲ့အခြေအနေတွေပြီးရင်များလာတဲ့မှုခင်းတွေညီမတို့တယောက်တည်းမသွားရဲမလာရဲဖြစ်တဲ့ကိစ္စတွေအိမ်မှာနေရင်တော့မှတယောက်တည်းမနေရဲတဲ့အခြေအနေတွေဖြစ်လာပြီကိုကအဲ့ဒီအခြေအနေတွေကိုညီမတို့ဖယ်ထားပြီးတော့ထဲမှာရှင်းတန်နေနိုင်တယ်ပေါ့နော်အဲ့လိုမျိုးပဲမြင်ပါတယ်ညီမကတော့တခြားမျိုးသမီးလေးတွေအတွက်ကလည်းညီမတို့ကိုယ့်မျိုးသမီးအင်အားများလာလေးပို့ပြီးတော့စုစည်းအောင်ပို့ပြီးတော့ကာကွယ်ပေးလို့ရအောင်အဲ့လိုမျိုးတွေလုပ်ပေးနေရတယ်လည်းရှိပါတယ်ရှင်ဟုတ်ဆိုတော့ဒီတော်လိုင်းကြီးမှာပေါ့နော်ညီမမျိုးသမီးတွေရဲ့ပါဝင်မှုကလည်းခြံထားခဲ့လို့မရဘူးပေါ့နော်ဆိုတော့အဲ့တော့ဗတ်ပေါင်းစုံကနေပါဝင်နေရတယ်လည်းရှိတာပေါ့လက်နက်ကင်တိုက်နေကြတဲ့ထဲမှာတော့ပါသေးတာပေါ့နော်ညီမတို့လိုတခြားသောဌာနတွေမှာတာဝန်ယူနေကြတယ်လည်းရှိတော့ဒီအပိုင်းနဲ့ပတ်သက်လို့ရောညီမဘယ်လိုမြင်လဲပေါ့ဟုတ်ညီမတို့အခု MLA အမွန်ပြည်နယ်မြောက်ရေးတပ်တော်ထဲမှာဆိုလို့ရှိရင်ဒီကျန်းမာရေးဌာနမှမျိုးသမီးပဲပြီးရင်ဒီပြန်ကြားရေးဌာနဘူးပေါ့ညီမဆိုလည်းအမျိုးသမီးပဲပြီးရင် drone တပ်ဖွဲ့တွေထဲမှာလည်းအမျိုးသမီးတွေအများကြီးပါတယ်ပြီးလို့ရှိရင်ဒီဆက်ရဲ့ထောက်ပို့ဆိုရဲsorry ပါတပ်တော်ရဲ့ထောက်ပို့ဆိုရဲဌာနမှာလည်းအမျိုးသမီးတွေပါတယ်ဘန်နာရေးမှာလည်းအမျိုးသမီးတွေပဲဆိုတော့ဒီအမျိုးသမီးတွေအားနဲ့ညီမတို့ကတက်ကရုံးကန်နေရပေါ့နော်ဟုတ်ကဲ့ခင်ဗျအဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်မန်နေဂျီကိုပြောချင်တာတော့ဒီ campaign မှာပါဝင်ဖို့အတွက်တိုက်တွန်းစကားလေးပြည်သူလူထုကိုပြောခဲ့ပေးပါဦးဟုတ်ကဲ့အခု campaign ကတော့ညီမတို့တက်တော်မှာရှိတဲ့ multi rotor drone ဌာနနဲ့ G3 Phase 1 drone ဌာနနှစ်ခုဒီမြေပြင်ကလိုအပ်ချက်တွေစီးရေးလိုအပ်ချက်တွေဖြစ်တဲ့ drone တွေဝယ်နိုင်မှုပြီးလို့ရှိရင်ဒီ drone တွေနဲ့ပတ်သက်ပြီး drone နည်းပညာတွေနဲ့ပတ်သက်ပြီးတော့လေ့လာနိုင်မှုပေါ့နော်အခုစကားစားရဲ့ကောင်တာဝင်လာတဲ့ drone တွေနဲ့ညီမတို့ရှင်းပြီး fight နိုင်မှုအဲ့အခြေအနေမျိုးရောက်နိုင်မှုကိုညီမတို့
အများကြီးလိုတယ်နောက်ကပြည်သူကူတဲ့အားတွေလိုတယ် budget တွေလိုတယ်ပေါ့နော်ဆိုတော့ဒီလို campaign လေးကိုလုပ်ဖြစ်လာကြတယ်ဆိုတော့ဒီ campaign က3,000ပမာဏညှို့မှန်းထားပေမဲ့လို့ထပ်ပြီးတော့များလာလဲပိုကောင်းတာပေါ့နော်ကျမတို့အခုတိုက်ပွဲတွေကြားမှာအခု drone ဆုံးရှုံးရတဲ့အပိုင်းတွေအဲ့ဒါတွေကိုဖြည့်တင်းပေးပြီးသားဖြစ်သွားနိုင်မယ်ပေါ့ဆိုတော့ဒီလိုမျိုးလေးဒီကိုယ့်ရဲ့ဒီတက်တော်မှာရှိရဲ့ drone ဌာနတွေကအခုဒီ corporate ပေါ့နော်ဒီတက်မဟာ6ထဲမှာညီမတို့ရှိနေတာဖြစ်တဲ့အတွက်အဲ့ထဲမှာဆိုလို့ရှိရင်တော်တော်လေးရှိရောက်ပါဝင်နိုင်နေတယ်ဆိုတော့ဒီမှာဖြစ်တဲ့တိုက်ပွဲတွေမှာတောင်ပိုင်းကဖြစ်တဲ့တိုက်ပွဲတွေမှာပို့ပြီးတော့ထိရောက်နေပေါ့နော်စစ်ကောင်စီကိုပို့ပြီးတော့မောင်းထုတ်နိုင်ဖို့အတွက်ညီမတို့ဒီ campaign လေးမှာပါဝင်ပေးကြဖို့ပဲကိုနဲတာများတာအဓိကမဟုတ်ပေါ့နော်ကိုနိုင်တဲ့လောက်တက်နိုင်တဲ့အားနဲ့ပါဝင်ပေးနေမယ်ဆိုလို့ရှိရင်ဒီရဲဘော်တွေကအားရှိနေမယ်ငါတို့တက်ပြည်သူတွေရှိနေတယ်ဆိုတာကိုသိနေမယ်ပေါ့နော်အဲ့ဒီအားနဲ့ညီမတို့ဆက်ပြီးတိုက်ပွဲဝင်သွားနိုင်မယ်ပေါ့ဆိုတော့ဒီတခြားနိုင်ငံကနေပြီးတော့ပါဝင်ခြင်းနဲ့ပြည်သူတွေအတွက်ကိုလည်း10နိုင်ငံကျော်လောက်ဒီမှာကူညီပြီးတော့ကောက်ခံပေးနေ FR ရှိရပေါ့နော်ဆိုတော့သူတို့စီကနေတစ်ဆင့်လဲပါဝင်ကူညီပေးကြဖို့နေကြမြစ်တာရက်ခံချင်ပါရှင်ဟုတ်ကဲ့ပါခင်ဗျဒါအခုလိုမျိုး campaign အတွက်တိုက်တွန်းစကားပြောကြားပေးတော့တဲ့အတွက်ပေါ့ဒီနေ့စကားဝိုင်းမှာပါဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်ကျွန်တော်တို့ဒီအခုဒီအခက်အခဲတွေလည်းဒါပြောပြသွားရဲဆိုတော့ဒီအခုဒီ MLA မှာအမျိုးသမီးရဲမိပေါ့နော်အမျိုးသမီးတပ်ဖွဲ့ဝင်တွေလည်းအများကြီးရှိတယ်လို့သိရတယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီနိုင်ငံကအနေနဲ့ဒီမုံပြည်တို့မြောက်ရေးတပ်တော်မှာအမျိုးသမီးတွေအခမ်းကဏ္ဍဆက်သက်လို့ရောဗာများပြောချင်တာရှိပါလိမ့်မယ်ဟုတ်ကဲ့ပါဆရာဒီတော်လန်ရေးမှာဒီလုံးဝမေ့တာလို့မရတာကကျွန်တော်တို့ဒီအမျိုးသမီးတွေရဲ့ဒီလုံနိုင်စွမ်းတွေပေါ့ဒီຢာတွေကမေ့တာလို့လည်းမရဘူးပယ်တာလို့လည်းမရဘူးအထူးသဖြင့်ကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်တို့တက်ရဲ့ရုံးကဏ္ဍတစ်ခုလုံးဒီရုံးတစ်ခုလုံးလဲပတ်ဖို့ကဒီအမျိုးသမီးတွေကဒီထဲဝင်ကိုမှရှိသမျှဒီအင်တိုင်းအားတိုင်းနဲ့ဒီအကုန်လုံးစူးစမ်းဆောင်ရွက်ပေးနေလို့ကျွန်တော်တို့ရုံးဌာနအားလုံးကလဲပတ်နေတယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ဒီ၃ချိုးတစ်ချိုးကလည်းဒါအမျိုးသမီးစစ်မေတွေဖြစ်တယ်လက်ရှိဒီ drone မှာဆိုလို့ရှိရင်လည်းကျွန်တော်တို့အမျိုးသမီးတွေဒီအမျိုးသမီး drone စစ်မေတွေအများကြီးပါဝင်နေတယ်ပေါ့နော်ဒီတိုက်ပွဲထဲမှာသူတို့ကဒီနောက်တန်းမှာလည်းထိုင်နေကြမဟုတ်ပဲနဲ့သူတို့ရဲ့လုံနိုင်စွမ်းပေါ်မှာမူတည်ပြီးကျွန်တော်တို့ကန့်သက်ချက်မထားပဲနဲ့သူတို့ရဲ့လုံနိုင်စွမ်းကရှေ့တန်းစစ်မြေပြင်ထိကိုဒီလုံနိုင်စွမ်းနေအပြည့်အဝရှိတယ်ဆိုလို့ရှိရင်ကျွန်တော်ရှေ့တန်းစစ်မြေပြင်ထိမှာလိုက်ပြီးတော့တာဝန်ထမ်းဆောင်နေတာတွေရှိတယ်နောက်တစ်ခုကဒီကျွန်တော်တို့ဒီတက်ထဲမှာဆိုလို့ရှိရင်သူတို့ကတော့ဒီအမျိုးသားတွေမို့လို့ငါတို့ကတော့အမျိုးသမီးမို့လို့ဆိုပြီးတော့အဲ့လိုမျိုးစိတ်အားငယ်နေတဲ့အမျိုးတွေစိတ်တက်ကြနေတဲ့အမျိုးတွေမရှိဘူးဟိုကြိုးစားရင်ကြိုးစားတဲ့လောက်ဘယ်သူမှဆိုအခွင့်အလန်းတွေအခွင့်အရေးတွေအကုန်လုံးအဆင်သင့်ရှိနေတယ်နောက်တစ်ခုကကျွန်တော်တို့အထူးသဖြင့်အခုဆိုကျွန်တော်တို့လက်ရှိပေါ့နော်ဒီ drone နဲ့ပတ်သက်ပြီးပြောနေတဲ့ campaign ဖြစ်တဲ့အတွက် drone ထဲမှာဆိုလို့ရှိရင်ဒီကျွန်တော်တို့အခုဒီ campaign ပြီးခဲ့တဲ့အခါမှာကျွန်တော်တို့ဒီ page ကနေတောက်လျှောက်တင်နေတဲ့ video တွေမှာဆိုလို့ရှိရင်အမျိုးသမီးတွေကဒီနောက်တန်းမှာရှိတဲ့အချိန်မှာရိုက်ထားတဲ့ဗီဒီယိုကိုပဲကျွန်တော်တို့ပြလာတာပဲရှိသေးတယ်ကျွန်တော်တို့ရှေ့တန်းထိသူတို့တိုက်ပွဲဝင်လာတဲ့ဟာတွေရှိတယ်အထူးသဖြင့်ကျွန်တော်တို့ဒီဌာနမှုတွေဒီကျမ်းမာရေးဌာနမှုတွေဆိုလို့ရှိရင်ရှေ့တန်းစစ်မြေပြင်အထိကိုကျွန်တော်တို့ရဲ့ဒီထိခိုက်ရတဲ့ရဲဘော်တွေတော့၎င်းပြည်သူလူထုတော့၎င်းဒီပုံမှာလည်းရှေ့တန်းစစ်မြေပြင်အထိမှာသူတို့ရင်းချင်းသွားပြီးတော့တိုက်ပွဲဝင်ပြီးတော့သူတို့လှုပ်ဆောင်နေရတွေရှိတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်သိကြတဲ့ကူကဒီဒေါ်လန်ရေးထဲမှာဒီကျွန်တော်တို့တွေအနေနဲ့လက်ခံတာကျွန်တော်တို့တက်အနေနဲ့ပေါ့နော်လက်ခံတာကတော့အမျိုးသားအမျိုးသမီးဆိုတဲ့အရာကဒီအချိန်မှာကျွန်တော်တို့ခွဲခြားထားတာမျိုးမရှိဘူးမိမိရဲ့လုံနိုင်စွမ်းပေါ်မှာမူတည်ပြီးတော့ပဲဒီလုပ်ငန်းတာဝန်ကိုခွဲခြားပြီးယူရတာပဲရှိလိမ့်မယ်အဲ့တော့ကျွန်တော်ပြောချင်တာကတော့တရားတကူကအမျိုးငါတို့အမျိုးသမီးဖြစ်နေလို့ဒီဒေါ်လန်ရေးမှာငါတို့နဲ့တာမလို့အရာတွေနဲ့စိတ်အားငယ်နေမဲ့အစားတကယ်လို့ဆန္ဒရှိတယ်ဆိုလို့မိမိဆန္ဒရှိမယ်ဆိုကျွန်တော်တို့ဒီလက်ရှိသွားနေတဲ့ဒီဒေါ်လန်ရေးခီးမှာအားလုံးဒီအမျိုးသားမျိုးသမီးကိုခွဲခြားမနေပဲနဲ့တက်ညီလက်ညီနဲ့အားလုံးဟန်ကျဲညီလက်တွဲပူးပေါင်းပြီးတော့ဒီခီးကိုဆုံးတဲ့အထိသွားလို့ရပါတယ်အားလုံးကိုလည်းကျွန်တော်တို့အမြဲတမ်းကြိုးပမ်းနေပါတယ်ကျေးဇူးလည်းတင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါခင်ဗျအခုလိုဒါအမျိုးသားကောင်းဆောင်တယောက်စီကနေပေါ့နော်အမျိုးသမီးတွေအခမ်းကဏ္ဍကိုသိမှတ်ပြုပြီးတော့ပြောချသွားတာကိုကြားသိရတဲ့အတွက်အတိုင်းမသိပဲမှတ်သားရပါတယ်ခင်ဗျအဲ့တော့ဒီနေ့စကားဝိုင်းရဲ့ဒါကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ဒီကိုပိုင်ဆို drone G3 Spring UAV Force G3 drone ဌာနမှုရဲ့ drone ဌာနမှုကိုပိုင်ဆိုကိုဖိတ်ခေါ်ပြစီခင်ဗျဟုတ်ကိုပိုင်ဆိုမေးစင်တာကတော့ဒီ drone တွေကတော့ဘယ်လောက်အရေးပါတယ်ဆိုတော့ဒေါ်လာပြည်သူတွေလည်းသိရှိထားပြီးသားပေါ့နော်သို့တော်လည်းပဲဒီအခုဒီကိုပိုင်ဆို drone ဌာန
ဘယ်လိုဖြစ်လာတယ်ဆိုတာမျိုးတွေနောက်လက်ရှိကိုဘယ်လို drone တွေသုံးနေဆိုတာအပိုင်းတွေနောက်ပြီးတော့ဒီအကြံဖက်စစ်တပ်ဘက်ကလည်းဒီအခုဆိုရင်သူတို့ဘက်ကလည်းတော့ဒီ drone တွေကိုဒါဖြတ်စည်းပစ်ဖို့အတွက်သူတို့လှုပ်ဆောင်လာတာတွေလည်းရှိတယ်လို့ကျွန်တော်သိရတယ်ပေါ့နော်အမြေပြင်အခြေအနေတွေကရောဘယ်လိုရှိလဲဘယ်လိုစိန်ခေါ်မှုခက်ခဲတွေရှိလဲဒါလေးတွေကိုပထမဆုံးစပြီးတော့ရှင်းပြပေးစီချင်ပါတယ်ကျွန်တော်ကအင်ဂျင်နီယာကျောင်းသားတစ်ယောက်ပါအာနာသိန်းတဲ့ခါကျတော့ပထမဦးဆုံးစိတ်ထဲမှာထင်လိုက်တာကတော့ကျွန်တော်တို့ရဲ့ဒီတိုင်းပြည်နာကတော့လစ်ပြီဆိုတာကျွန်တော်သိတယ်သွားပြီဆိုတော့ဘာလို့ရမလဲပေါ့နော်အရင်ဆုံးဆန္ဒပြတဲ့ထဲကိုလိုက်တယ်ပေါ့နော်ရှေ့သုံးကနေပြီးတော့မတက်ကြောက်နဲ့ပါခဲ့တာပဲဒါပေမဲ့ဒီခေါင်းတွေကိုတည်ပြစ်တယ်ဆိုတဲ့ဟာကဒါအဓိပ္ပာယ်မရှိတော့ဘူးကျွန်တော်တို့ဆန္ဒပြနေမလုံလောက်ဘူးဆိုတာကျွန်တော်သိသွားဒီစစ်တပ်ကသူတို့အဆုံးစွန်ထိသူတို့သွားလိမ့်မယ်ဆိုတော့ယုံကြည်သွားတဲ့အခါမှာကျွန်တော်တို့ကတနက်ကင်မှုလမ်းစဉ်ပဲဖြစ်လာတယ်အဲ့တော့ကျွန်တော်ဒီ KNU နေပြီးတော့ဝင်လာပြီးတော့ကျွန်တော်တင်တန်းရက်တို့တင်တန်းတက်တယ်နောက်ပြီးတော့ရန်ကုန်မှာကျွန်တော် UG ပြန်လုပ်တယ်ရန်ကုန်မှာ UG ပြန်လုပ်တယ်ဆိုတဲ့အခါမှာအစောပိုင်းကာလ UG တွေကဘယ်လိုပြောမလဲဆိုတော့နည်းနည်းလေးခက်ခဲမှုပေါ့နော်ကျွန်တော်တို့ချိတ်ဆက်တွေမမိတာတွေအဲ့ဒါတွေနဲ့ကျွန်တော်တို့ရဲဘော်တွေအဖမ်းခံရတာတွေထောင်ကြတာတွေဖြစ်ကုန်တဲ့အခါမှာကျွန်တော်အနေနဲ့ရွေးချယ်စရာတိတ်မရှိတော့ဘူးဖြစ်လာတယ်။နောက်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းဒီတက္ကသိုလ်မှာတော့လည်းဒီသမဂ္ဂဖွဲ့ဝင်ဖြစ်ခဲ့တဲ့အခါကျတော့နာမည်စင်းပေါက်နေရတယ်ပါနေတယ်ပေါ့နော်။ဆိုတော့ဒါကျွန်တော်ရှောင်မရမယ်ဆိုတဲ့အချိန်မှာဒုတိယတစ်ခေါက်ကျွန်တော်ထပ်ပြီးတော့ဒီကရင်နေမြေတွေကိုဆက်ဝင်လာဖို့ဖြစ်လာတယ်။ဖြစ်လာတဲ့အခါမှာကျွန်တော်လေးနဲ့စဉ်းစားတာကဘာလဲဆိုတော့ကျွန်တော်တယောက်တည်းနဲ့တနက်တလက်နဲ့နော်ကြီးစံ300လောက်400လောက်ကျွန်တော်လွှဲပြီးတော့သွားပြီးတော့မှရန်သူသွားပြစ်မယ်ဆိုလို့ရှိရင်ဒီကောင်တွေကိုထိမှာလည်းမဟုတ်ဘူး။ထိချင်လည်းထိမယ်ပေါ့ဗျာမထိချင်လည်းမထိဘူးပေါ့ဆိုတော့ကျွန်တော်ကအင်ဂျင်နီယာကျောင်းသားဖြစ်တဲ့အတွက်ကိုကျွန်တော် technology ကိုအသုံးလို့မရဘူးလားဆိုတော့အဲ့ဒီမှာကျွန်တော်တို့ဒီအာမေးနီးယားနဲ့အဇာဘိုင်ဂျန်လားမသိစစ်ပွဲဖြစ်နေရရှိတယ်ကျွန်တော်တို့ဒီအာနာမသိခင်အဲ့ဒီမှာ drone footage တွေတော်တော်များများကိုတွေ့ရတဲ့အခါမှာအဲ့ဒီမှာဒီ drone ကိုနီးပညာကိုငါတို့ရအောင်လုပ်နိုင်မယ်ဆိုရင်ငါတို့တက်ထဲမှာရှိတဲ့ရဲဘော်တွေအခုတော်လန်ရေးထဲမှာဝင်လာနေဆိုတဲ့လူတွေကျွန်တော်တို့မြင်နေရတဲ့အခါကျတော့သူတို့ရဲ့အသက်တွေကိုအများကြီးကယ်တင်နိုင်လိမ့်မယ်ကျွန်တော်တို့ဒီစစ်ပွဲရဲ့အဖြေကိုပြောင်းလဲနိုင်လိမ့်မယ်လို့ယူဆရတယ်ပေါ့အဲ့ဒါကြောင့်ကျွန်တော်ဒီ drone ကိုစပြီးတော့လုပ်ဖို့အတွက်ကိုဒီထဲကိုပြန်ဝင်လာခဲ့တာဆိုတော့အဲ့ဒီထဲကနေပြီးတော့မှစခဲ့လိုက်တာတော့အခုဆိုတော့ဒါ4နှစ်ပေါ့နော်ဒီကျွန်တော်ဒီ9လပိုင်း9ရက်နေ့မှာကျွန်တော်ဒုတိယအကြိမ်မြောက်တော်တွေကိုပြန်ဝင်တာ4နှစ်ပြည့်ပါပြီdrone နဲ့ပတ်သက်ပြီးတော့ပဲတစ်ချောက်လုံးပဲဒါကိုပဲလုပ်ကင်ခဲ့တာပေါ့ဆိုတော့ mission ပေါင်းလဲ2000လောက်ရှိပြီKDA ပေါ့နော်ရန်သူထိခိုက်ဒဏ်ရာရအောင်လုပ်နိုင်ခဲ့တယ်ဆိုတဲ့အရေးအတွက်ဆိုလို့ရှိရင်လည်းအရာရှိအဆင့်20ကျော်အထက်ပေါ့နော်ပြီးလို့ရှိရင်အခြားအဆင့်ဆိုလို့ရှိရင်လည်း200လောက်ရှိပါပြီကျွန်တော်တို့ဒီ fixed wing drone တွေကလုပ်ခဲ့တာပေါ့ဆိုတော့ဒီ4နှစ်တာကာလအတွင်းမှာကျွန်တော်တို့ဘာတွေဖြတ်သန်းခဲ့ရလဲဆိုရင်ကျွန်တော်တို့မှာဒီresource အရင်အားနေတာ resource အရင်အားနေတာကျွန်တော်တို့ဒီ drone ပစ္စည်းတစ်ခုပါဗျာရွှေထက်ရှားတယ်ကျွန်တော်တို့ဒီပြည်တွင်းမှာကဆိုတော့အညာဒေသဆိုပို့တော်ဆိုးသေးတယ်ကျွန်တော်တို့ဒီတောင်ပိုင်းမှာတော့မှပဲဆိုလိုချင်တာကဗျာကျွန်တော်မှအခုဒီရွှေတစ်ချက်သားဘူးညီမျှတဲ့ပတ်စံရှိတယ်ဆိုလို့ရှိရင်ကျွန်တော်ရွှေတစ်ချက်သားအခုချက်ချင်းသွားပြီးတော့ကြိုက်တဲ့နေရာမှာသွားဝယ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီ drone ပစ္စည်းကြတော့ဘာမှမဟုတ်တဲ့တိမမွားလေးရတခါသေးကြလို့ရှိရင် drone တစ်စီးလုံးပြန်လို့မရအောင်လုပ်ထားတာမျိုးတွေဖြစ်တယ်ဖြစ်တော့အဲ့ဒီပစ္စည်းတွေကိုကျွန်တော်တို့ကရွှေလိုတန်ဖိုးတာရွှေထက်ကိုတန်ဖိုးထားပြီးတော့တင်ရတဲ့ပစ္စည်းတွေရှိတယ်ဆိုတော့အဲ့ဒီပစ္စည်းတွေကနောက်ပြီးတော့ကျွန်တော်တို့ကအမြဲတမ်းဝယ်ပြီးတော့မဖြည့်ဆည်းနိုင်ဘူးဒါကျွန်တော်တို့ရဲ့အခက်အခဲပေါ့နော်အဲ့တော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဒီ drone နဲ့ပတ်သက်တဲ့ဒီပစ္စည်းတွေဆက်တဲ့ပစ္စည်းတွေကိုကျွန်တော်တို့ကကြိုပြီးတော့စုရတယ်စုရပြီးတော့တိုက်ပွဲထဲမှာဆိုလို့ရှိရင်တော့မညာဘူးသုံးတယ်ကုန်ရင်ကုန်မလေးစေပေါ့နော်အဲ့လိုမျိုးတွေသုံးရတယ်ဆိုတော့အဲ့ဒီဟာပထမတစ်ချက်ကကျွန်တော်တို့မှာ resource အားနည်းချက်ရှိတယ်နောက်တစ်ခုကကြတော့ဒီစကားဒီ drone တွေပြန်သုံးလာတယ်ဆိုတဲ့အနေထားနောက်ပြီးတော့ drone တွေကို jamming လုပ်တဲ့ဒီ anti drone technology တွေကိုအဆင့်မြင့်လာဆိုတဲ့အနေထားမှာအခုဒီစကားဘက်ကသုံးတဲ့ drone တွေကိုအရင်ဆုံးသုံးသက်ကြည့်ရမယ်ဆိုရင်အခုဒီ KNU တက်မှာခုနှစ်ဟိုသူတို့ drone နဲ့ kamikaze တိုက်သွားတယ်ဆိုတဲ့ drone တစ်စီးကသူတို့ပေါ်တစ်ချက်ပဲပေါ့နော်ပေါ်ရောသုံးပစ်လိုက်တယ်ဆိုတဲ့ drone ကြီးကကျွန်တော်တို့အတွက်ကကြတော့ကျွန်တော်တို့ကအကြိမ်80 80လောက်ပြန်ပြီးတော့ draw ချလို့ရအောင်ကျွန်တော်တို့ draw ဘုံတွေချလို့ရအောင်ကျွန်တော်ပြန်သုံးနိုင်တယ်အဲ့လိုမျိုးပစ္စည်းမျိုးဆိုတော့အဲ့လောက်ထိကိုကျွန်တော်တို့အတွက်ဒီတိုက်ပွဲ80 80လောက်ဝင်နိုင်တယ်ဆိုတဲ့ drone တစ်စီးကိုသူတို့အတွက်ကကျတစ်ချက်ထဲနဲ့ kamikaze လုပ်ပြတာဆိုတော့အဲ့လို kamikaze မျိုးကျွန်တော်တို့မလုပ်နိုင်တော့ကျွန်တော်တို့လုပ်နိုင်တယ်ဗျဒါပေမဲ့ခုနကတော့စကားပြောခဲ့တယ်လို့ပဲဒီ resource အားနေတဲ့ခါကျတော့ဒီပစ္စည်းတွေကိုတစ်ခါတည်း break ထဲသုံးလိုက်မဲ့အစားအကြိမ်ကြိမ်အဖန် recycle ပြန်သုံးအဲ့လိုမျိုးသုံးနိုင်တဲ့ပုံစံမျိုးဖြစ်အောင်လုပ်ရတဲ့ခါကျွန်တော်တို့မှာအဲ့တော့ဘာဖြစ်လဲဆိုကျွန်တော်တို့ခေါင်းပူသုံးရတယ်
ဒီနောက်ပြီးတော့ဒီပစ္စည်းတွေကို maintenance လုပ်ဖို့အတွက်ပို့ပြီးတော့အားစိုက်ရတယ်ဆိုတော့အဲ့ဒါမျိုးတွေဖြစ်လာတယ်ပေါ့နော်အဲ့တော့တစ်ဖက်မှာကောင်းတာကကျွန်တော်တို့ဒီ တော်လန်လူငယ်တွေထဲမှာကြတော့ဒီ educated ဖြစ်တဲ့လူငယ်တွေတော်တော်များများပါတဲ့အခါကြတော့ကျွန်တော်တို့ဒီနည်းပညာနဲ့ပတ်သက်ပြီးတော့မှ YouTube ရှိတယ်ကျွန်တော်တို့ Google ရှိတယ်အခုဆို AI တွေပေါ်လာပြီဆိုတော့ကျွန်တော်တို့ကအင်အားအရန်ကောင်းတယ်အဲ့လို research လုပ်တဲ့ဘိုင်းတွေပါတယ်မှာအင်အားအရန်ကောင်းတယ်သို့တော့ကျွန်တော်တို့ကကောင်းကြီးပဲကောင်းနေလို့မရဘူးကျွန်တော်လက်ထဲမှာပစ္စည်းတွေရှိလာမှအဲ့ဒီပစ္စည်းတွေကျွန်တော်တို့ပုံဖော်နိုင်မှာအကောင့်ထဲပေါ်နိုင်မှာပေါ့နော်ဆိုတော့အဲ့ဒါကျွန်တော်တို့ရဲ့လိုအပ်ချက်ဖြစ်လာတယ်အဓိကပြည်သူလူထုကိုဒီနေရာမှာrequest လုပ်လို့တာကကျွန်တော်တို့ဒီတောက်ခုလာတဲ့ဆိုတော့လူငယ်တွေထဲမှာကွန်ပျူတာပညာရှင်တွေအင်ဂျင်နီယာတွေဆရာဝန်တွေတကယ်အလှအသီးသီးကနေပြီးတော့မှလူပေါင်းစုံရှိနေတယ်အဲ့ဒီထဲမှာဆန္ဒအရာကိုမှရန်သူကိုရှေ့တန်းမှာဂန်းကင်ပြီးတော့ fight မယ်ဆိုတဲ့လူတွေရှိသလိုကျွန်တော်တို့လူမျိုးပဲဒီတော်လန်ရေးထဲမှာရှိတဲ့ဂန်းကင်ပြီးတော့ fight မဲ့လူတွေကိုကာကွယ်ပေးရမှာကျွန်တော်တို့ရဲ့ drone နည်းပညာတပ်ဖွဲ့ရဲ့တာဝန်ဖြစ်လာတယ်ဆိုတော့ဒီ drone နဲ့ပတ်သက်ပြီးတော့အခန်းကဏ္ဍအရေးကြီးတယ်ဆိုတော့ပြည်သူအားလုံးကတော့သိပြီးသားပဲအခုဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာပြည်တော်လန်ရေးတိုက်ပွဲအနှံ့အပြားမှာဒီ drone တပ်ဖွဲ့တွေကကျွန်တော်တို့တိုက်ခိုက်ရေးတပ်ရင်းတိုင်းတို့ကိုလိုနေတဲ့အခမ်းအနားဖြစ်လာတယ်အဲ့တော့စကားလည်းပဲကျွန်တော်တို့နောက်မှဒီနည်းပညာကိုသူတို့အသုံးချပေးမယ်သူတို့ကbudget ကအင်မတန်များတဲ့ budget ကိုသူတို့ပြည်သူစီကခိုးဆိုးလူနိုင်ထားတဲ့အားတွေကိုအစမတန်သုံးခွင့်ရတဲ့အတွက်ကိုဒီစကားရဲ့ drone တွေကတော့ကျွန်တော်တို့ဆက်ပို့ပြီးတော့အဆင့်မြင့်တာတော့အမှန်ပဲအခုတိုက်ပွဲကာလတစ်လျှောက်မှာလည်းပဲရန်သူရဲ့ anti drone jamming system တွေကြောင့်ကျွန်တော်တို့ drone တွေဆုံးရှုံးမှုတွေအများကြီးရှိတယ်ဆုံးရှုံးမှုတွေရှိလည်းပဲကျွန်တော်တို့ကဒီဥစ္စာဆက်ပြီးတော့တိုက်နေရအောင်မယ်အဲ့တော့ရန်သူရဲ့ drone ဒီတံပြန် drone anti jamming system တွေကိုကျွန်တော်တို့ဘယ်လိုကြော်လွှားရမလဲဆိုတာကိုခေါင်းချင်းရိုက်နေတဲ့လူငယ်တွေရှိတယ်ကျွန်တော်တို့အချင်းချင်းတိုင်ပင်နေကြရတယ်ရှိတယ်လုပ်နေကြ project တွေရှိတယ်ဒါတွေကတော့အချိန်တန်ဖြစ်လာမယ့်ကိစ္စတွေပေါ့နော်ဆိုတော့အဲ့ဒီဟာတွေအားလုံးမှာအရေးကြီးတာတော့ငွေပါပဲဗျနံပါတ်1အရေးကြီးဆုံးကငွေပဲငွေရှိရင်အရာအလုံးဆင်ပြီးတယ်ပေါ့နော်ဆိုတော့အဲ့ဒီအတွက်ကိုကျွန်တော်ဒီ campaign လုပ်ဖို့လိုလာတယ်နောက်ပြီးတော့ဒီတိုက်ပွဲတဲကအတွေ့အကြုံတွေကတော့mission ပေါင်း2000ကျော်လောက်ဆိုတော့ကျွန်တော်လည်းဘယ်ဟာကို highlight လုပ်ပြီးတော့ပြောရမလဲတော့မသိဘူးပေါ့နော်mission တွေကတော့တော်တော်များပါတယ်အမှတ်မှတ်ရတစ်ခုရှိတာကတော့အဲ့ဒါဘာလဲဆိုတော့ကျွန်တော်တိုက်ပွဲတစ်ခုမှာကျွန်တော်တို့ရဲ့ရှေ့တန်းကာကင်းတနေရာရှိတယ်အဲ့ဒီကာကင်းတနေရာမှာရှိတဲ့ရဲဘော်တွေကလူအင်အားက4ယောက်ပဲရှိရအဲ့ဒီကာကင်းနေရာကိုအဲ့ဒီကာကင်းနေရာကိုစကားကအင်အား30ကျော်ပစ်ပြီးတော့တက်လာတာပစ်ပြီးတော့တက်လာတယ်ဆိုတဲ့အချိန်မှာအဲ့ဒီကာကင်းနေရာကိုကျွန်တော်တို့က ground force ကအချိန်ကြီးသွားပြီးတော့မှကူဖို့အတွက်ဆိုလို့ရှိရင်အနည်းဆုံးနောက်ထပ်နိုင်ဘောလောက်ကြာအောင်မယ်အဲ့လိုမျိုးအခက်အခဲမှာကျွန်တော်တို့ဒီပုံမှန်တိုက်ပွဲဆိုလို့ရှိရင်အဲ့ရဲဘော်4ယောက်လုံးအသက်ဆုံးရှုံးသွားတာဖြစ်သွားနိုင်တယ်ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ drone တွေရှိနေတဲ့အခါကျချက်ချင်းပဲဒီထိုးစစ်ဆင်လာတဲ့အဲ့ဒီကတော့ရန်သူ30ကျော်40လောက်ကိုကျွန်တော် drone တွေနဲ့ဥအောင်တော်ထည့်လိုက်တယ်ဆိုတဲ့ကာလမှာဒီကောင်တွေဆက်ပြီးတော့မတိုးရဲပဲနဲ့အဲ့ဒီမှာတန့်သွားပြီးတော့နောက်ဆုံးထွက်ပြေးတဲ့အဆင့်ထိပါရောက်သွားတယ်ဆိုတော့အဲ့ဒီနီးနဲ့ကျွန်တော်တို့ရဲဘော်4ယောက်ကိုကျွန်တော်တို့ကာကွယ်လိုက်နိုင်တယ်ကျွန်တော်ရဲ့တန်ဖိုးရှိလာတဲ့ရဲဘော်4ယောက်ရဲ့အသက်ကိုကာကွယ်လိုက်နိုင်တယ်ဆိုတော့အဲ့ဒီပွဲမှာဒါကျွန်တော်တို့ကြိုတင်မျှော်လင့်ထားတဲ့အတိုင်းပဲကျွန်တော်တို့ငါတို့ရဲဘော်တွေအသက်ကိုရအောင်ကာမယ်ဆိုတဲ့ဟာကပို့ပြီးတော့အဲ့ဒီမှာခိုင်မာတဲ့စိတ်ဓာတ်ကပို့ပြီးတော့ဖြစ်သွားတယ်ဒါကတော့ကျွန်တော် drone တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့အမှတ်တရပါတော့ရန်သူ drone တွေကတော့အခုနောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့က face win ဆိုတော့ဒီတိုက်ပွဲစုံနဲ့နည်းနည်းလေးမှန်မကန်ကနေပြီးတော့မှရန်သူနောက်တန်းဌာနချုပ်တွေရန်သူလက်နက်ကြီးတွေကိုကျွန်တော်တို့ကပြန်ပြီးတော့မှတိုက်ခိုက်နှောက်ယှက်တာမျိုးကျွန်တော်လုပ်တယ်ဆိုတော့အခုနောက်ပိုင်းဆိုလို့ရှိရင်ရန်သူဘက်ကလည်းဒီလို face win တွေပြန်သုံးလာတယ်ပြန်သုံးလာတော့ကျွန်တော်တို့ drone နောက်ကနေပြီးသူတို့ face win လိုက်လာတာအဲ့ဒါမျိုးဆိုတော့ကျွန်တော်တို့ကသူတို့ရောင်ပြလှည့်သားပေါ့နော်ကျွန်တော်တို့ရဲ့pilot တွေရဲ့ scale ပေါ့ကျွန်တော်တို့ drone ဖွဲ့မှာရှိတဲ့အဖွဲ့သားတွေရဲ့ scale နဲ့တော့ဒီရန်သူ drone ကိုတော့ကျွန်တော်တို့ကမျက်လှည့်ပြလိုက်နိုင်တယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးသာနောက်ထပ်ခက်စိတ်ဖြစ်လာခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့နောက်တန်းမှာနေနေတဲ့ဒီတိုက်ခိုက်ရေး front line မှာတိုက်နေတယ်ဆိုတော့ဒီ fighter တွေကိုတော့မှပဲမပြောနဲ့ကျွန်တော်တို့နောက်တန်းမှာခက်ဝေးကနေပြီးတော့ဒီ battle zone ပေါ့နော်ကြည်စံမကြနိုင်တဲ့နေရာကနေပြီးတော့ mission လုပ်နေတဲ့ဒီ face win drone သမားတွေတော့မှပဲဒီကောင်တွေအဲ့လိုမျိုးလိုက်ပြီးဒုက္ခပေးနိုင်ပြီဆိုလို့ရှိရင်ရှေ့တန်းမှာနေနေတဲ့ရဲဘော်တွေတော့ဆိုမတိုးဝင်စရာပဲဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ကဒီမှာလူဝင်အားလည်းရှိတယ်ဗျာနည်းပညာလည်းရှိတယ်လို့ဖို့အတွက်ကိုကျွန်တော်တို့ item တွေလိုတယ်ပေါ့နော်အဲ့ဒါကြောင့်ပါဟုတ်ကဲ့ပါအခုလိုဒီ drone တွေအကြောင်းကိုပြည့်စုံလေးပြောပြပေးသွားတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဒီကိုပိုင်ဆိုးပြောသွားသလိုပဲချမ်ပတ်စက်တက်ကတော့เนาะဒီပြည်သူဗန္တာတွေနောက်ပြီးတော့ဒီတရားဇာတာတွေကိုရောင်းချပြီးတော့မှเนาะဒီတိစောက်ထားတဲ့စစ်တက်ကြီးဖြစ်တဲ့အတွက်တော့ကျွန်တော်တို့ ਨੇ တော့
ကွာခြားတာပေါ့နော်အင်အားချင်းရတော့ဒါကြောင့်မလို့လဲဒါကျွန်တော်ဒီလို campaign တွေလုပ်ပြီးတော့မှဒါဖြည့်တင်းရတာပေါ့နော် human resource ရှိတယ်နည်းပညာဆိုလည်းရှိတယ်เนาะဒါပေမဲ့အဓိကအရေးကြီးတယ်ငွေကြေးပေါ့နော်ပြန်ပုံငွေလိုအပ်နေတာဖြစ်တဲ့အတွက်ဒီ campaign မှာဒါကျွန်တော်လုပ်ဆောင်ရတာပေါ့နော်ဆိုတော့နောက်ဆုံးအနေနဲ့ကိုပိုင်စုမေးချင်တဲ့မိဘကတော့ဒီ campaign ကနေဟုတ်ပြီကျွန်တော်အခုသိန်း3000 target ထားတာပေါ့နော်ဆိုတော့ဒီလိုရန်ပုံငွေတွေရလာခဲ့လို့ရှိရင်ကိုပိုင်စုတို့အခုလုပ်နေတဲ့ဒီလုပ်ဆောင်ချက်တွေမှာပြည်ပြည်မှာဘယ်လိုမျိုးဒါအကျိုးရှိသွားနိုင်လဲဆိုတာလေးကိုပြောရင်းနဲ့ဒီ campaign မှာပါဝင်ပေးဖို့အတွက်တိုက်တွန်းစကားလေးပြောချပေးစီချင်ပါတယ်ဟုတ်ကဲ့ခင်ဗျအခုကျွန်တော်တို့ဒီ campaign 3000 campaign ကပေါ့နော် Multi Router G2 drone တက်ဖွဲ့ရဲ့ကျွန်တော်တို့ဒီ Facewin G3 drone တက်ဖွဲ့ရဲ့ပေါ့နော် G2 နဲ့ G3 တက်ကို1500စီပေါ့နော်အဲ့လိုမျိုး campaign လုပ်တယ်ပေါ့ဆိုတော့အဲ့ဒီ campaign ကနေပြီးတော့မှကျွန်တော်တို့ budget တွေရရှိလာမယ်ဆိုလို့ရှိရင်အဲ့ဒီဟာတွေကဘာတွေဖြစ်လာမလဲဆိုလို့ရှိရင်ခုနပြောခဲ့တဲ့စကားနဲ့ဆက်ဆက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော် Facewin မှာဆိုလို့ရှိရင်လူဝင်ရရှိတယ်လူဝင်ရရှိတယ်ဆိုတော့ကျွန်တော်ကတိုက်ခိုက်ရေး unit တွေကျွန်တော်ထပ်ဖွဲ့လို့ရတယ်ဒီ drone တွေကိုသုံးပြီးတော့ကျွန်တော်ရဲ့ဒီ Facewin drone တွေနဲ့ရှေ့တန်းမှာပို့ပြီးတော့မှကျွန်တော်တို့ဒီတက်တော်မှာရှိတဲ့တက်ခွဲတိုင်းအတွက်ကိုကျွန်တော်တို့ drone ဖွဲ့တွေထားပေးလို့ရတယ်နောက်ပြီးတော့ဒီဘက် local မှာရှိနေတဲ့မြေပြင်မဟာမိတ်တွေအတွက်ကိုကျွန်တော်တို့စစ်ကူတွေတွားပြီးတော့ခုပေးနေလို့ရတယ်တိုက်ပွဲတိုင်းမှာဝင်ပါလို့ရတယ်ဆိုတော့အဲ့ဒါမျိုးတွေကျွန်တော်တို့လုံးလာနိုင်တယ်နောက်ပြီးတဲ့အခါကျတော့ကျွန်တော်တို့ကdrone ကိုဝယ်သုံးနေတယ်ဆိုတဲ့အဆင့်ကိုကျွန်တော်တို့ကြော်လွန်သွားပြီကိုယ်တိုင်ထုတ်တဲ့ဆိုတဲ့အဆင့်ကိုကျွန်တော်တို့ကသွားနေတာဖြစ်တဲ့အတွက်ကိုအဲ့ဒီမှာ research and development တွေထုတ်ထားတာရှိတယ်ကျွန်တော်တို့မှာကျွန်တော်တို့G3 drone ဌာနမှာဆိုလို့ရှိရင်ကျွန်တော်တို့ research department ကိုတည်တံ့ကိုခွဲထားတာအဲ့ဒီတော့ကိုတည်တံ့ budget ထားတာရှိတယ်ပြီးတော့အဲ့ဒီကနေမှတစ်ဆင့်ထွက်လာတဲ့ product တွေကိုကျွန်တော်တို့ battle မှာသုံးတယ်ဆိုတာမျိုးတွေရှိတယ်ဆိုတော့အဲ့ဒီ research and development ထဲမှာလည်းပို့ပြီးတော့မှထိရောက်လာမယ် research and development team အတွက်ကို budget ကောင်းကောင်းထောက်ပံ့ပေးနိုင်လို့ရှိရင်နောက်ထပ်လာမဲ့ဒီနှစ်နည်းငယ်လနည်းငယ်အတွင်းမှာကျွန်တော်တော်လန်ရေးအတွက်ပို့ပြီးထိရောက်တဲ့ product တွေထွက်လာပါလိမ့်မယ်ဒီ G2 အတွက်ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ပို့ပြီးတော့အင်အားကောင်းတဲ့ဒီ multi router drone ကြီးတွေဆိုတော့အဲ့ဒါကြီးတွေဝယ်လာနိုင်မယ်နောက်ပြီးတော့ကျွန်တော်တို့ဒီ VTOL တွေပေါ့နော် vertical take off and landing drone တွေကျွန်တော်တို့ဒီ Facewin နဲ့ဒီ multi နဲ့ပေါင်းဆက်ထားတယ်ဆိုတဲ့ကောင်မျိုးတွေအဲ့လိုဟာမျိုးတွေကိုစစ်ကောင်စီကပေါ်ပေါ်တီတီသုံးနေတယ်ဆိုတဲ့အချိန်မှာကျွန်တော်တို့မသုံးနိုင်ဘူးဆိုတော့အဲ့ဒီဟာတွေကိုကျွန်တော်တို့သူတို့နဲ့တန်ပြန်လာနိုင်လိမ့်မယ်ကျွန်တော်တို့ဒီ VTOL တွေနဲ့ရန်သူကိုတော့ကောင်းကောင်းမွန်မွန်ပို့ပြီးတော့တိုက်ခိုက်လာနိုင်မှာတော့သိကြတယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့မှပြည်သူလူထုကိုကျွန်တော်အကြံပြုတိုက်တွန်းလို့တာကကျွန်တော်တို့ရှေ့တန်းမှာရှိတဲ့ရဲဘော်တွေရဲ့အသက်ကကျွန်တော်တို့ပြန်မပေါက်ပါဘူးတယောက်ဆုံးရှုံးသွားပြီဆိုလို့ရှိရင်အဲ့ဆုံးရှုံးသွားတဲ့တယောက်ကိုကျွန်တော်တို့ဘာနဲ့မှကျွန်တော်ပြန်ဝယ်လို့မရအောင်အဲ့တော့တည်သွားမှ rest in peace တို့ rest in power တို့ post တွေတင်ပြီးတော့ဝမ်းနဲ့ပြနေမယ်အစားပေါ့နော်အခုတည်းကကျွန်တော်တို့ရဲဘော်တွေရှိနေတဲ့ကာလမှာကာကွယ်နိုင်မဲ့နီလန်ဘောက်စုံကိုတုံးပြီးတော့ကျွန်တော်တို့ရဲ့ရဲဘော်တွေကိုကာကွယ်ပေးစေချင်ပါတယ်ကျွန်တော်တို့ရဲ့ဒီရဲဘော်တွေကိုကာကွယ်မယ်ဆိုတဲ့အထက်မှာလည်းကျွန်တော်တို့ drone တွေကလည်းပဲတုံးပြီးတော့ကာကွယ်လို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့ drone တွေကိုလည်းပဲအင်အားဖြည့်ပြီးဖို့ကျွန်တော်ကအလေးလေးနဲ့တိုက်တွန်းလိုပါတယ်ဟုတ်ကဲ့ပါခင်ဗျာဒါအခုလိုမျိုးတိုက်တွန်းစကားပြောကြားပေးသွားတယ်ကိုပိုင်ဆိုးကိုကျေးဇူးတူပဲနေရှိပါတယ်ခင်ဗျာတော်လည်းပြည်သူများခင်ဗျာအခုဆိုရင်တော့ဒါကျွန်တော်မွန်ပြည်လွတ်မြောက်ရေးတပ်တော် MNL ကနေဒါလှုပ်ဆောင်နေတဲ့ဟင်းသားတို့ရဲ့အပြင် drone ဝင်ရန်ဆိုတဲ့ campaign နဲ့ပတ်သက်ပြီးတော့မှဒီ drone တွေရဲ့အရေးပါမှုတွေပြီးတော့တဲ့အခါကျတော့ဒီမွန်ပြည်လွတ်မြောက်ရေးတပ်တော်အကြောင်းပေါ့နော်ဒါတွေကိုကျွန်တော်တို့ပြည့်စုံသိရှိလိုက်ရပြီလို့ထင်နေပေါ့နော်ဆိုတော့ကျွန်တော်ဒီနေ့မှာဆိုလို့ရှိရင်လည်းဒီနေ့စကားဝိုင်းမှာဆိုရင်လည်းဒါပြန်ကြားရေးဌာနမှုဖြစ်တဲ့မနေချီရဲ့ပေါ့နော်ဒီမျိုးသမီးတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်သူတို့ရဲ့ဒီရင်ဆိုင်တွေကြုံတွေ့နေရတဲ့အခက်အခဲတွေနောက်ပြီးတော့ဒီနိုင်မှာကပြောပြသွားတဲ့ဒီ MNL ရဲ့ရှေ့ဆက်သွားမဲ့ဒီမှန်ချက်တွေဒါတွေအကြောင်းလေးကိုလည်းကြားသိလိုက်ရတယ်လို့ဒီခု drone ဌာနမှုကိုပိုင်ဆိုပြောသွားတယ်ပေါ့နော် drone တွေရဲ့အရေးပါမှုနဲ့နောက်အဓိကကျွန်တော်နားလည်လိုက်တာကတော့ဒီ champion စစ်တပ်ဘက်ကလည်းဒါတွေကို counter ပြန်လုပ်နိုင်မှုအတွက်ကိုဒါသူတို့ကတော့เนาะခုနလိုမျိုးကျွန်တော်တို့နိုင်ငံတကာတခြားသူတို့မိတ်ဖက်နိုင်ငံတွေရဲ့ပံ့ပိုးမှုတွေပါလေရထားတယ်နောက်ပြီးတော့ budget ဆိုလည်းအခန့်အသတ်မရှိသုံးလို့ရတဲ့အနေအထားဖြစ်တဲ့အတွက်တော်တော်ကြီးကိုမှဒါအဆင့်မြင့်လာတဲ့အနေအထားရှိတယ်ဒါကိုကျွန်တော်တို့တန်ပြန်နိုင်မှသာကျွန်တော်တို့ဒီကာကွယ်ရေးတပ်သားတွေရဲ့เนาะအသက်အန်ဒီရဲ့ကိုနောက်ပြီးသူတို့ကာကွယ်ပေးနေပြည်သူလူထုရဲ့အသက်အန်ဒီရဲ့ကိုပါကျွန်တော်ကာကွယ်ပေးနိုင်မှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီ campaign မှာပါဝင်ပေးကြဖို့ကိုကျွန်တော်တို့အထူးပဲအရေးကြီးတယ်ဆိုတဲ့အကြောင်းကိုပြောချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမေလ31ရက်နေ့အထိကျွန်တော်လောလောဆယ် campaign ကိုသတ်မှတ်ထားတာမို့လို့ဒီရက်မတိုင်ခင်
ပေါ့နော်ကျွန်တော်မျှော်မှန်းထားတဲ့ target ပမာဏ3,000ပြည့်မီသွားဖို့အတွက်ကိုနိုင်ငံတကာ F သက်ဆိုင်ရာနိုင်ငံတကာ fundraiser တွေနဲ့တစ်ဆင့်ပါဝင်ပေးကြပါလို့ထပ်မံတိုက်တွန်းရင်းနဲ့ဒီနေ့စကားဝိုင်းကိုဆုံးသက်ချင်ပါတယ်ဒီနေ့စကားဝိုင်းမှာမားလက်ဒေချာကပါဝင်ပြီးတော့မှဆွေးနွေးပေးတဲ့ဒုစစ်ဦးစီးချုပ်နိုင်မှာက drone ဌာနမှုကိုပိုင်ဆိုပြန်ကြားရေးဌာနမှုမန်နေဂျီနဲ့တရှိပေးကြတဲ့ problem တွေများတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ပါတယ်